不是说别人你们这出租三三八坠的那个你要咋别人这比较小吧我们特别的你们这小鸡呢这个不应该不要做的你也不要不要做的你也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 不要哎，不知道呢，啥臭他的孩子都一帮的吧，对不对？你讲呢？是的嘛，他来，你们没得骗呢？没得，没得不能。哎，那那比如你这边，你别小段小鸡呢，你没得嘛？看哪哪几来着？突突散散的，路的要干。他看来哦，哎，不知道呢，是的，你这惨的，他们路都吃来的，我咋的干？一帮保安的没啥，一帮保安来补账的，不隆不隆不隆，算算什么？补账的个，我们是老些，一帮保安的没哈，把保安的把别抓了，累你的路呗，那微信的路累你的路没有？哎，啥子路啊？没有没有工的，打不路皮打完了，这没就还不路完了，都遇到身上都没有了，那满是不路，一来查查，跑不了了。包了比较跑不了一步样都比强的家伙我等下了先不如买一门的人家其实蛮嫩的人家的这边就比较低级嘛这些是吧这些老板家的阿拉米嘎达啥的好的嘛这些的闷的我求家的卡在了先的这些嘛上的闷的啊牛的比较的都要搞的先人的不够的都要搞的但这些的不以前是的不够的我压入他们的了嘛背背呢，背了包裹的工，家里的背东西了，啊，出门家的路的，以前没时间路的，关键那个别远的包裹的工，下路的，你呀的背的，俺都差不多了，老干嘛？啊，以前没时间包裹的个，多也是干的呀，都老干嘛？俺家个，来看来难的呀，哪他们来看来难的呀？俺那他个。小大人的代表人了对不对不让你们的这个我现在有哪里不在第一个想还要留那份龙马的第一个那种马我呢那这样送下来你要去波兰的朋友好外表外皮皮那这边不知道哪里不够的路买的也是个路的那的那看的我家的那条小的然后等他们在那个马来的路边都地拉的也是个，人家要拉别的，俺们那看到我家的啥没得撇的。嗯。都老的也是个，哪方面路？没事了。这种你差不多了。爸妈，你当然没事的。爸妈，你妈没事的。啥工作来的？不知道啊。姨妈，你的路，你是要讲没事吧？姨妈，你的路。爸，你当然没事的。你当然给没爸这边嘛没事的。第。路买的呀，这个你到了金门的，不想把它这个的呀。路的阿面，你到的国家的，阿你查过，晓得啦，偏偏的，老个表示我讲没啦。到那他妈那边，阿里的土地啦，也喊的呀，这个的，阿晓得啦，你都讲什么的呀，这个的，阿家没有的呗，阿面阿弟们比他们看下他们那背要多啦，他到那国家去阿讲没，都是这个的要啦，他们都是马云的，老爷的马云的表示目前那个，通通比较多啦，喏。这个古老的那，那的那，你呢？多的也喊的来，你都跑的呗。都是这个，都是比木的。阿拉妈的，俺们都听说过了。都是阿江伢的，西伢的。哎呀，你到那阿拉妈那边，你都跑去那边；，罗的妈那边，你都跑去那里查的呀？谁查的？哎，马红妈妈那边来跑的，不然不然，别人那不过来，这个的呀，江伢的，罗伢翁那的，都是这个的呀，哪方面罗的？西伢的，罗的阿拉没有都跑去。现在看东家的表达西伢的，把人呢，满到没啥。到到啥啥路面呐，没到没啥路安多啊。嗯。他妈的，老个录音节目个拍视频，录单部录音节目个拍视频的在干么的？在干么的个？录爱读，录个名字哈。他不好讲，那看哪家的哈？爸妈那当然没记得在干个。那弄当的嘛，所以那看哪的哈？大家把都包弄出来钱，啊，这边没记，那边没记的。普通的读的，在干个那看哪的读的喏？普通啊，这个你是要讲么节目啦？你这样讲不是呢？你他哈，他你当然不是呢。讲不好分呢，别拿来讲嘛呢。
မာရွံ့တဲ့အကြောင်းတစ်ခုပဲဒီလိုပဲလောကမှာအများဟိုလက်မခံတဲ့ဇာကမလိုက်နာတဲ့ဇာကသဘောမကျတဲ့ဇာကတွေကိုလူတွေကသဘောကျလက်ခံပြီးတော့လာကြတဲ့အနေဒါပေါ့နော်တောက်တော့စားစားပါတယ်လေလူမင်းသားမတော့မစားလူငနွားမတော့မစားလို့လည်းအဲရမိမကြောက်ရတယ်မိမခိုင်းတာလို့ရတယ်လူငနွားပဲလို့လူပေါ်ဝင်ကျမှာကဲ့ရဲ့ပြစ်တင်ကြတဲ့အနေထားတွေတွေ့မြင်လာကြရတယ်ပေါ့နော်တခြားလူငယ်တွေပြောတာရှိတယ်လေမရိုင်းမှထွားကြတယ်ရင်ချင်းရထင်သေးတယ်ရင်ချင်းရဘာဖြစ်တယ်လဲထင်သေးတယ်ဒါလည်းပဲအနှစ်သာရကင်းမပြီးအတိတ်ပဲမဲ့တဲ့လောကသူတော်ကောင်းတရားတွေကိုဖျက်ဆီးတတ်တဲ့အယူအဆတွေနဲ့ပြည်ထွင်းပြောတဲ့စကားမျိုးတွေပဲမလားနော်အဲ့ဒါဒီမဟုတ်တဲ့ကိစ္စကိုပါအဟုတ်အမှန်လိုမျိုးပြောကြတယ်နော်အဲ့တော့တချို့ရှိသေးတယ်အမလေးဖရားဟောတယ်နေနေစရာအကြောင်းရှိပါဘူးတဲ့ဟုတ်လားအဲမနေနိုင်ပါဘူးဒါအရသရတရားနဲ့ပြီးတော့အလွဲအချော်ပြောတဲ့စကားတွေမဟုတ်မှမပြောတဲ့စကားတွေဟာလူကြောင်မလားအများလက်ခံလာတဲ့စကားတွေဖြစ်လာကြတယ်ပေါ့နော်တကယ်အနှစ်သာရရှိပြီးတော့အဖာမှန်တွေးပြီးတော့တကယ်အောက်မေ့လိုက်လာတဲ့စကားမျိုးတွေကြောင့်နားထောင်မဲ့လူမရှိကြဘူးနားလည်လားအများလက်ခံလာတဲ့စကားကဘယ်လိုစကားမျိုးလဲဆိုရင်အနှစ်သာရကင်းအတိတ်ပဲကင်းမဲ့တဲ့စကားတွေအဲ့ဒါစကားမျိုးတွေကအများလက်ခံတဲ့စကားတွေဖြစ်လာဒါကဘာလို့ဆိုလို့ဆိုရင်ဘာသဘောတော့ဆိုရင်အနှစ်သာရအနှစ်မရှိတဲ့ဘာအနှစ်မှမရှိတဲ့အစာထုတ်ပြီးသားဘူတော်ဘူကွန်ရင်းနှစ်တယ်လို့ပဲတဲ့လောကမှာပညာရှိတွေရဲ့အနှစ်စကားတွေကအနှစ်နဲ့တူတဲ့စကားတွေဟာလူတွေတွင်ကျယ်မှုမရှိတော့ဘဲနဲ့ရှောင်ရှားမြုပ်ွယ်ပျောက်ွယ်တိမ်ကောပြီးတော့သွားတာတရားမဲ့ရတယ်ပဲဒါပဲနော်နော်တရားမဆောင်တဲ့မင်းနဲ့မင်းနေကိုယ်တိုင်ကလည်းမတရားတာတွေလုပ်တယ်လူတွေကလည်းပဲမတရားတာတွေလုပ်တယ်အဲ့ကြတော့မတရားတာမဟုတ်တာမမှန်တာဒီပဲလေလောကမှာအမှန်လို့ခင်လာတယ်လူအခန့်ဘလို့အခန့်အရက်နဲ့အခန့်ဟုတ်လားဖရားဘွဲအကြောင်းဘွဲဘာလို့လဲအမလေးပွဲလာလုပ်တယ်ဆိုမှတော့ဟုတ်လားဘုံတန်ပတ်တန်လေးကြားပြီးတော့နေပါတော့တောက်စားအပွဲစင်းရင်တော့အတောက်စားလေးတော့ရှိမှာပဲဆိုတာမျိုးကိုယ်ဆိုရလို့လုပ်တဲ့ပွဲမလားမှန်အတောက်စားလိုလားတကယ်မလိုပါဗျာမလိုနော်ပါနာရမလည်းပဲအဲ့ဒါအားလုံးဒုံဒီလာရဲစကားတွေအရာရောက်လာတာပေါ့နော်ဒီနေ့ခေတ်မှာလည်းပြောရတော့သာသနာတော်ရဲ့မျက်မှောက်အနေရထားအရာတရားရှင်တွေမျိုးတွေတချို့အားတွေတချို့နေရာတချို့အရာတွေတာတွေမှာမြင်တွေ့လာနိုင်စရာရှိတယ်လို့နောက်ပိုင်းမှာလည်းဒါမျိုးတွေဖြစ်လာနိုင်စရာရှိတယ်လို့ထင်ရတယ်ပေါ့နော်ဘာဖြစ်လို့ဆိုတော့ဒီနေ့ခေတ်မှာဘုရားရှင်ရဲ့အလိုတော်ကြဖြစ်အောင်သာသနာတော်အားပေးခြင်းများထောက်ပံ့တဲ့ပဝန်းကျင်နေတဲ့အတိုင်းဝိုင်းနေရာတပြည့်တပြည့်နဲ့အားနဲ့ဆုပ်လာတယ်လို့ထင်ရတယ်နော်ဘာဖြစ်လို့လဲဆိုတော့ဒီနေ့ခေတ်ကဘုံကြီးမှဘုံကြီးထင်တယ်ဘုံကြီးမှကြီးညိုတယ်နာမည်ကျော်မှကြီးညိုတယ်နော်ပေးနိုင်ကမ်းနိုင်မှကြီးညိုတယ်ဘွဲရစရာမှကြီးညိုတယ်တကယ်တန်ခါကုန်ရင်မှန်းပြီးတော့ကြီးညိုတာမျိုးမရှိတော့ရှားပါတယ်ဘောနော်ရှိတာတော့ရှိမယ်တရားမှတယောက်တော့ဒီလိုသဘောမျိုးဖြစ်မယ်နော်ရှိတာတော့ရှိပါတော်တော့ဒါမျိုးနဲ့အားကောင်းလာတဲ့အခါကျတော့ရှင်ငယ်ရဟန်းငယ်တွေအနေနဲ့ကအဲ့ဒီနောက်ကိုလိုက်ရင်းတယ်ပဲကိုယ့်ကကြံတဲ့ခါတရားတွေပြည့်စည်လာပြီးတော့အဲ့ဒီလိုပုံကိုယ်တွေရဲ့ဇကားကိုပဲသူတို့အဲ့ဒီလိုမျိုးဘုံကြီးတဲ့ပုံကိုယ်တွေဘုရားစရာတဲ့ပုံကိုယ်တွေဒီလိုပုံကိုယ်တွေဇကားကိုပဲအရေးတကြီးလောက်လာကြတဲ့အတွက်ကြောင့်မလို့သူထံကဂုံရှိအောင်သူထံကဘုံကြီးအောင်လိုက်ရင်းနေပြီးတော့တရားတွေပြတ်လာပြီးတော့သူတော်ကောင်းတွေရဲ့အကျင့်တွေသူတော်ကောင်းတွေဇကားတွေကနားမဝင်နိုင်တော့ဘဲနဲ့လက်လာပါရရေးဘုံကကြီးမာရေးဘက်ကူတာစိတ်ရောက်သွားပြီးတော့သာသနာတော်မှာလည်းသူတို့ရဲ့ဇကားတွေအရာဝင်လာတယ်ပေါ့နော်လက်လာပါရှင်ပြင်းနိုင်ကန်းတဲ့ပုံကိုယ်တွေကလည်းအရာရောက်လာပြီးတော့တကယ်သူတော်ကောင်းဖြစ်တဲ့အရှင်ကောင်းရှင်မြတ်တွေကတော့တစ်ပြည့်တစ်ပြည့်နဲ့အများအတိအမြတ်ပြုခံရတဲ့အနေထားအများကသူတို့စကားတွေလက်ခံလိုက်ရတဲ့အနေထားကနေပြီးတော့ဆော့ရုပ်သွားပြီးတော့ဘေးရောက်သွားတယ်နော်ဘယ်နေရာဖြစ်ဖြစ်ဝင်ပြောလို့ရှိရင်မတင့်တယ်တော့နားထောင်မလို့လည်းမရှိဘူးနော်ရေကိုစကားနားမထောင်လည်းမပြောတာလည်းအကောင်းဆုံးနဲ့တူပါလေဟုတ်လားအဲ့ဒါအချင်းကြီးတော့ဘူတော်ရင်နဲ့ထားနေတူတယ်တဲ့အချင်းကြီးတော့ဘူတော်ရင်နဲ့ထားနေတူတယ်တချို့လည်းပဲအဲ့ဒါဘာမှအနှစ်သာရမရှိဗျံဗရာစကားတွေ့ခဲ့ရတဲ့ပောက်ခွေရ40ရှောက်ပြောနေတယ်တို့သာသနာတော်မှာဆိုမြတ်စွာဘုရားကစကားပြောနေတင်ပြတာလားရှိတယ်ရဟန်းတွေကဘယ်လိုတင်ပြထားလဲဆိုတော့အဲ့ဒါရဟန်းတွေအချင်းချင်းစုမိလို့ချင်းတဲ့တရားစကားပြောပါတရားစကားပြောစရာမရှိရင်ကိုလို့ဆရာရှိတာကိုလောက်ပါတယ်သမဘလာဘဝါစာနဲ့တူတယ်လားမူတာဝါဒလိညာနေပြဗျံဗရာစကားဘာပြတော့ပြုဒါဝါစာဂျန်နိုင်ပြဆဲတဲ့စကားဘာပြတော့ပိဒုနာဝါဆိုသူများကိုမတည့်မဆောင်ခုံးလိုက်တဲ့ဇကားမလေးညီဟွာဘလူတော့ဘဲဝါတော့အ ਨੇ ဆုံးတော့တဖက်ပလာပါဝါဆိုတဲ့အကျိုးမရှိတဲ့ဇကားတွေဒီလိုဇကားမျိုးတွေကိုမပြောပါနဲ့ဒီလိုဇကားမျိုးတွေကိုပြောတာကအများလက်ခံသဘောကျနေတာဒါအချင်းကြီးပြီးတော့ဘူတော်ကိုရင်းနှီးနေတာလည်းတူတယ်ပေါ့နော်တူတယ်ကတရားနာတာဆိုဒီနေ့ခက်ကအဲ့လိုဖြစ်နေတယ်နော်တကယ်နှစ်သာအရှိပြီကိုတရားကိုအာရုံစားပြီးရှင်းတော့ရထောင်တရားဟောနေတယ်ဟာပါဠိတော်ရွတ်အနပ်ပေးအတိပဲရှင်းပြ
တရားကိုတရားအတိုင်းမဟောလို့ရှင်တော့တိတ်သဘောမကျချင်ဘူးဒီမိခေကเนาะအဆိုးလေးအငိုးလေးအပြောလေးနဲ့ဒီလိုလုံးမှသဘောကျတာအနေထားကြောင့်လူလောကမှာလည်းအတိုင်းပဲเนาะတကယ်တန်ခါကုန်တဲ့အညသုပတိပါဏဥသုပတိပါဏကုန်တဲ့အညကျင့်ကြံနေထိုင်ဖို့အာဝိတ္တရဏမျိုးမရှိတော့ဘဲနဲ့ဘလောက်ပဲ၍ထောက်ပံ့နေတယ်ဘလောက်ပဲ၍ဟုတ်လားပိဋကန်ကားနိုင်တယ်ဘလောက်ပဲ၍ဘယ်လိုပွဲတစေရတယ်ဒါမျိုးတွေနောက်ကိုလူတွေကလိုက်သွားပြီးတော့ဒီလိုအပြောအဆိုမျိုးတွေကိုသာလဲသဘောကျလက်ခံလာကြတာဟာအတိတ်ပဲမရှိတဲ့အပေါ်ယံတွေကိုလက်ခံလာတဲ့သဘောရှိတယ်တကယ်အနှစ်သာရတွေကဘေးရောက်ပြီးတော့သွားတယ်နော်ဒါကအတိတ်ပဲမရှိအနှစ်မရှိတဲ့အရာတွေကအနှစ်ရှိနေတဲ့လူမျိုးလူတွေရဲ့စိတ်ထဲမှာစွဲဝင်ပြီးတော့အမှန်လို့ယုံကြည်လာကြတာအချင်းကြီးတော့ဘူတော်ရင်နစ်တယ်လို့နားလည်လားသူတို့ရဲ့စိတ်နှလုံးသားမှာစွဲဝင်နစ်မြုပ်ပြီးတော့လာတယ်လို့ပြောလို့ရင်ဖြစ်တယ်နောက်တစ်ခုရှိတာကဘာတော့ဆိုတော့ဒီရတော့ဒီနေ့ခေလူလောကမှာလည်းတိုင်းပါပဲနော်တကယ်သူတို့ကောင်းနေတကယ်လူကောင်းနေပြောဆိုလို့ရှိရင်သူတို့ကဟာဒီလူတွေကြောင်းတော့တော့မှကွာဘာဘွားဘာဘွားကွာညာဘွားကွာဆိုပြီးတော့မတော့မစားချိုးချိုးအေးနေလို့ရှိရင်ဟာဒီလူကမိမကြောက်အောင်လို့ပါကွာဒီလိုမျိုးမလားနော်ဘာမှလိုရဲခိုင်းရတာမရှိပါဘူးဘာဖြစ်တယ်ညာဖြစ်တယ်ဆိုကဲရဲစားပြစ်တင်ကြတာနော်မင်္ဂလာပုဂ္ဂိုလ်တွေပဲရောက်သွားတယ်။အဲအချိုးမကြတဲ့လူကကြတော့အဲ့ဒါရှေ့ရောက်နေတယ်ပေါ့။ကြောင်းမြန်နေဖြစ်နေတယ်နော်။သူပြောမှလူတွေကသဘောကျလက်ခံကြတာအနေထားကိုရှောက်လာကြတာ။ဒါကလောကပျက်စီးခြင်းအကြောင်းပဲနော်။တရားမဆောင်တဲ့မိနေရဲ့လက်ထံမှာဒါမျိုးတွေဖြစ်လာကြုံလာတွေ့လာအောင်ပါပေါ့။ဒါကပဲချင်းနေဘူးတော့ရင်းနေအောင်ပေါ်ကြောင်းမြန်တဲ့ပညာရှင်များမကြော်ကြ။ရှောင်ရှားမြုပ်ွယ်မီတဲ့ကဆိုကြည့်ပါဦး။ချင်းနေဘူးတော့ချင်းနေဘူးတော့ရင်းနေအောင်ချင်းနေအောင်ပေါ်ကြောင်းမြန်မှတ်တယ်ပေါ်ကြောင်းမြန်မှတ်တယ်ရှင်မြ။ရှင်မြ။မကြော်ကြ။မကြော်ကြ။ဆောင်ရှားမြုပ်ွယ်မီ။ဆောင်ရှားမြုပ်ွယ်မီ။ဘုရားချင်းနီဘူတော်။ချင်းနီဘူတော်။ရှင်နေအောင်။ရှင်နေအောင်။ဘောကြောင့်မြင်မှတ်သည်။ဘောကြောင့်မြင်မှတ်သည်။ရှင်ရှားမြ။ရှင်ရှားမြ။မကြော်ကြ။မကြော်ကြ။ဆောင်ရှားမြုပ်ွယ်မီ။ဆောင်ရှားမြုပ်ွယ်မီ။ဆို။ချင်းနီဘူတော်ချင်းဒီဘူတာရေနဲ့အောင်ဘောကြောင့်မြင်လာသည်ပညာရှင်များမကြောကြကြောင်းကြမြင်ဝဲသည်ဘူတော်ွယ်ပေါ်မြဲဓမ္မတံဘူတော်ွယ်ပေါ်မြဲဓမ္မတံခြေပြင်းမမတည်ပဲခြေပြင်းမမတည်ပဲထဲနှစ်တည်သာထဲနှစ်တည်သာဒီလောဝပညာရှင်များဒီလောဝပညာရှင်များရဟရှင်လူတော်ကျေးဇူးမူကုန်သိမြုပ်တဲ့ကျေးဇူးမူကုန်သိမြုပ်တဲ့ကျိုးရုပ်အလာဘူတော်ွယ်ပေါ်မြဲဓမ္မတံဘူတော်ွယ်ပေါ်မြဲဓမ္မတံခြေပြင်းမမတည်ပဲခြေပြင်းမတည်ပဲထဲနှစ်တည်သာထဲနှစ်တည်သာဒီလောဘပညာရှိမြတ်ဒီလောဘပညာရှိမြတ်ရဟန်းရှင်လူတော်ရဟန်းရှင်လူတော်ကျေးဇူးမူကုန်သိမြုပ်တဲ့ကျေးဇူးကျိုးရုပ်အလာဘူတော်ွယ်ပေါ်မြဲဓမ္မတာတဲ့ဘူတော်ဆိုတာပေါ်တာထုံးစံပဲရေပြင်းမှာမတည်ပဲအထက်နေတည်တာအေးလောကမှာအနှစ်သာရမရှိတဲ့ပဲမရှိတဲ့အခါတွေပညာရှိသူတော်တွေလက်မခံတဲ့အကြောင်းလို့ပုံမှန်တော့အတိတ်ပဲမရှိလို့ဘယ်သူမှလက်နဲ့မထားလို့အပြင်းတဲ့အပေါ်ပေါ်တော့ပေါ်တော့ပေါ်နေရမယ့်အရာကရေပြင်းမှာမတည်တော့ဘဲနဲ့နစ်မြုပ်တယ်ဆိုတာအများကလက်ခံလာတယ်တဲ့နော်ပြောင်းပြန်ညီလောကကြီးကအဲ့ဒါလိုဖြစ်သွားတယ်စကားအကောင်ပြောရင်ဘယ်သူမှနားမထောင်ကြညာမကောင်းတာမဟုတ်တာမမှန်တာပြောရင်တော့သဘောကိုကြားတော့လောက်လာဝတိပြီးတော့နော်ဆက်ရမှမသိကြောက်ရမှမသိမနဲ့မုံမလင်းသေးဘူးဆဲဆူဆူညာအဲ့ဒါလိုပြောမှဟုတ်ထင်ကြဒါဟာဇိုင်းပြပြီးဆော့ရုပ်လာတဲ့သဘောကိုပြရတယ်နားလည်လားအေးဝမ်းနဲ့စရာကောင်းတာကတော့ဘာသာရေးကောင်းဆောင်လို့ခေါ်တဲ့တချို့ရဟန်းတန်ဃာတွေကအပြောဆိုတဲ့မစင်စင်ကြဘူးဆဲတာဆိုတာတွေတော်တော်ဖြစ်လာတယ်အဲ့တချို့လည်းပဲဘာသာတော်မှာအရှင်ကောင်းအရှင်မြတ်တရားစကားတွေဟာအရာမရောက်တော့ဘူးနော်အရာမရောက်တော့ဘူးလူတော်မတိုးတော့နော်အဲ့ဒါဘောရမနာမည်ကျော်မနာမည်ကျော်မလက်လာပါများမလူတွေကအသိမှတ်ပြုကြတဲ့အနေအထားကိုရောက်လာတဲ့အခါကျတော့လူငယ်တွေကလည်းအဲ့နောက်ကိုလိုက်ကြတာတို့ကတွေ့ရတော့ဒီနေ့ခေတ်ကနော်ပွဲဒီဂရီတခုခုမှမရှိဘူးဆိုလို့ရှင်။ဘာမှဘုံကြီးမဟုတ်တော့တယ်လို့ပဲ။ဘယ်သူကမှအရေးတည်မရှိဘူး။ဘာမှပြောလို့ဆိုလို့မရဘူး။ဘယ်သူမှနားမထောင်ဘူး။
့တော့ဒီနေ့ခေတ်ကနော်အေးအရာတပြောလို့လည်းပဲဖြတ်သန်းလာတဲ့ဘဝအတွေ့အကြုံတခြားမှာဒါမျိုးတွေအများကြီးကြုံခဲ့ရပြီဆံမွေးတာကြပြီဆိုလို့တော့ခေါင်းငုံမဖော်ရဲဘူးတွေ့သားနာတော့နှစ်2500ခရီးနော်ဆံမွေးပေါ်လာတဲ့စနေကနှစ်1000ဝန်းကျင်လောက်ပဲရှိသေးတယ်1400တော့ကာလပဲလုံးတော့တော့မဆံမွေးစနစ်မရှိဘဲနဲ့ခြိတက်လာခဲ့တာလည်းအများကြီးပါအဲအပြစ်ပြောတာတော့မဟုတ်ပါဘူးဒါပေမဲ့လိုအပ်ထားတာကိုပို့နေတယ်လို့ပြောတာနော်လိုအပ်ထားတာကိုပို့နေတယ်ဒါပြန်ဘယ်လိုရှင်တို့ရောက်လာတော့ဆိုလို့ရှင်တွေ့ရတော့ဘွယ်ဒူးဂုံဒူးဆိုတဲ့သဘောတဘာဝကတော်တဲ့ပုံစံတွေသာရထိုင်တာလေနော်တွေ့ရတော့ဥပမာကြည့်ကြပါဆိုလောကမှာပြည်ဝန်သားဘွယ်ရတန်ငါ1000ရှိရင်ပြည်ဝန်သားဘွယ်ရဘယ်နှပါရှိတရားမပြည့်ဘူးမလားဒါကြမ်းတဲ့ဘွယ်ရုံကုန်လို့မရှိတဲ့ပုံစံတွေလွတ်ထွက်လိုက်ရမှာ။မှန်ပါလား။သူ့နေရာနဲ့သူပဲနော်။တူ။တွေ့ရတော့ဘမောဆရာတော်ကြီးတို့လာတာကမင်းတို့မင်းကြီးကနန္ဒလေးရှင်မျိုးတော်။မာတင်းသားဆရာတော်အဆန်းကလေးကျောင်းဆရာတော်တိုင်ပြီးတော့ဝန်ကြီးတစားမရတဲ့ကိုတော်ကြီးလွတ်ထွက်ရမယ်လို့မင်းထုံးတဲ့ဘမောဆရာတော်အဲ့ဒါမကြိုက်တော့။ဟိုးမလေးတော်အထက်လက်ညှိုးတို့ဘုရားဗျာဒိတ်ဘုရားကြီးမှာစာချိတ်ထားတယ်။ဟိုအကမောင်ဖြူဝင်းနေတဲ့ဆောင်မရရင်လူထွက်လာ။အဲ့တော့ကြတော့ဖြားကြီးကြီးတယ်ကြတော့ဖြားကြီးမှလာစားစေတာလေသူကဘာစေတာလဲဆိုတော့ဝင်းနေတဲ့ဆောင်ရတာမရတာအပါထားမင်းနဲ့ငါနဲ့ရင်ကုန်ပြိုင်မလားလို့ဆိုတော့ရင်အိဗေကဘိုးအထက်ကဗျာဒိတ်ဖြားကြီးကကျွန်းသားကြီးထုတ်လာတာဆိုတော့အစ်တသားဖြားကြီးရင်နဲ့ရေထဲချလိုက်ဘယ်လိုမှရင်မနစ်ဘူးအဲ့ဒါကြတော့ဖြားကတော့ကြောက်တုံးကြီးထုတ်လာတာဆိုတော့ရေထဲချလိုက်ပလုံဆော့ဆိုနေတော့မှာမလားရင်ကုန်ပြိုင်မလားလို့ပြောဆိုတော့ဆရာတော်ကဒါဥပမာပြပါဆရာတော်ကပြောလို့ရတာလောကကြီးမှာတော်တဲ့ပုံကိုယ်တွေရှိဘယ်လိုလုပ်ရမှာမဟုတ်ဘူး။ဒါပေမဲ့မိသားစုတစ်ခုမှာတော်တဲ့ပုံကိုယ်တယောက်မြင်နေရတယ်။အဲ့ပုံကိုယ်ဒီလိုတော်လာဖို့အတွက်သူ့ကြည့်တော်တာမဟုတ်ဘဲ။သူ့ကိုဒီအခြေအနေကိုရောက်လာမိဘတွေမိသားစုတွေကဝိုင်းပြီးတော့ထမ်းပြီးတင်ပေးထားရတာမလား။နော်။ဒီအဲ့လိုမျိုးပေါ့နော်။ကျောင်းတစ်ခုမှာပရိယတ်တိလုံငန်းကြီးတစ်ခုပရိပတ်တိလုံငန်းကြီးတို့လက်ပတ်ဖွဲ့ရတဲ့အတွက်တော်တဲ့ပုံကိုယ်တွေရှိလုပ်လို့ရတာမဟုတ်ဘဲ။နော်။မတော်ပေမဲ့လို့ဒါပဲရေခတ်တဲ့လူတပြက်စီလဲတဲ့လူကစားမလို့လားလိုတာပဲကုန်းတော့နော်အေးစားချလာပဲအကူစားချဘုန်းကြီးတို့ဘာလို့လိုတာပဲနော်တွေ့ရအောင်စားစားဘုန်းကြီးတို့ရှိတယ်အကူချတဲ့လူတွေလိုတာပဲတကယ်ရသိလားအကူချတဲ့စားဘုန်းကြီးတို့ရှိလို့ရှင်ဒါပို့ပြီးတော့အလောက်ကတွင်သွားတာမနော်အောက်ရှေ့စားသွားတဲ့အုံမီချမဲ့ရတာပုံကိုလိုသေးတာတော်တော်ပါတယ်အကြတော့တော်တဲ့ပုံကိုတွေစီတချို့ကလူတွေကပို့ဆိုးတယ်နော်ဂုံတို့ဂုံမြန်တအားလို့တယ်တို့ကဂုံတို့ဂုံမြန်တအားလို့တဲ့ခါကျတော့အဲ့လိုဂုံမရှိဘူးဆိုတော့ရှင်တို့ကជីညိုဖို့ဝေးစွာနော်ငါကတော့မခံအောင်ကံကောင်းတယ်မှတ်ကြနော်အဲတချို့ကိုတော့လေးတွေဆိုရင်ဒီနေ့ခေတ်အဲ့ဒါအဲ့ဒီလိုပုံကိုယ်တွေကအရာရောက်လာတဲ့အခါကျတော့အဲ့ဒီလိုပုံကိုယ်တွေဆိုလို့ရှိရင်ကိုတော့အလစ်စီဒုတ်တိလာဖြစ်နေပြီဆိုဘွဲသားရလို့ရအရက်တော့ချင်းတောက်နေပြီဆိုကိုတော့ဘယ်သူမှအပြစ်မပြောဘူးအဲဆံမွေးမအောင်ဘူးဘွဲဒီဂရီမရှိဘူးဆိုတော့ပြောမဲ့ဆိုမဲ့လူကြီးပဲတဘောကအဲ့ဒါအဲ့ဒါတွေမြင်လာတဲ့အခါကျတော့အဲ့ဒီနေရာအဲ့ဒီလိုအနေထားကိုမရောက်ရအောင်ဖန်တီးယူကြစွမ်းနိုင်လို့ရိုးသားသားရောက်တဲ့ပုံကိုယ်ကိစ္စမရှိဘူးနော်မစွမ်းနိုင်တဲ့ပုံကိုယ်တွေကြတာဘယ်လိုလုပ်လို့တော့မသမာနီးတွေတုံးပြီးတော့လာကြဒါတွေဟာဆရာရောတကာရောအလုံးကဆုတ်လာတဲ့သဘောရှိတယ်နော်ဒါဓမ္မတွေကလည်းအလွန်မင်းပဝဉ္ဇဉ်တိုင်းဝိုင်းနေရဖိအားပေးတာရှိတယ်အဲ့အောင်မခံရလို့မို့တန်ခါငယ်တွေအဲ့နေထားကိုမရောက်ရောက်အောင်လှုပ်ကြလှုပ်တဲ့ခါကျတော့တမာတမတ်ကြတဲ့နီးနဲ့မသမာတဲ့နီးတွေနဲ့ဖြစ်လာပြီးသွားတဲ့ခါကျတော့လည်းငါတို့လည်းလှုပ်ရှင်ရလှုပ်လို့ရပြီဆိုတော့တိလာတိခါတို့စွန့်ပစ်ပြီးတော့လက်လာဘာနောက်လိုက်တယ်သာသနာတော်ကဘာလို့မလုပ်လို့ပဲဗလီပစားနေတယ်ဒီလိုနေထားပြီးတွေ့လာမြင်လာရတာနော်ဒါတွေသာသနာတော်ရဲ့အနှုတ်လက္ခဏာပဲသိလားအေးဒီစနစ်ကအကျင့်မပါဘဲနဲ့ပွားရင်တော့တော်တော်ကိုလွဲချော်သွားတယ်လို့ပြောရမှန်းသိလားအေးတို့တွေကတချို့နေရာဘာလို့ဒီဆိုးရလာလို့ဆိုရင်တချို့နေဒီအလစ်စီဒုတ်တိလသဘောဆန်တဲ့ဒီဂရီယာပုံကိုယ်တွေယာရုအာနာရတဲ့ပုံကိုယ်တွေကဒါတွေကအသုံးချပြီးတော့လက်စီသူတို့ကအရှင်ကောင်းအရှင်ပြတ်တွေကိုနှိမ်နှင်းချေဖြတ်တဲ့အနေအထားတစ်ယောက်ရောက်လာတာဒါဟာလောကမှာအတိတ်ပဲမရှိတဲ့ဇာတ်ကအနှစ်သာရမရှိတဲ့ဇာတ်ကအရာလာတယ်လို့သဘောတူတယ်သိလားလက်စီသူတို့ကောင်းနေရဇာတ်တွေလက်စီသူတို့ကောင်းနေအမှုချက်နေရလူတွေလက်ခံသဘောကြတဲ့အနေအထားမှာသိမရှိတော့ဘူး။အလစီလို့စီလာတဲ့အမှုချက်နေရတာအများကလက်ခံကြတဲ့အနေအထားကိုရှောက်လာကြတာနော်။အဲ့လိုရောက်လာတဲ့အခါကျတော့သာသနာတော်မှာလည်းတဖြည်းဖြည်းနဲ့လက်စီသူတို့ကောင်းနေရှားပါဆောက်ရုပ်သွားပြီးတော့သာသနာတော်ကြီးကွယ်သွားနိုင်တယ်။လူလောကမှာလည်းဒီတိုင်းပဲနော်။မဟုတ်မမှန်တဲ့ပုံကိုယ်တွေရဲ့ဇကားတွေအရောက်လာတဲ့အခါကျတော့ဟုတ်မှန်တဲ့ပုံကိုယ်တွေဘေးရောက်သွားပြီးလောကကြီးပြည့်စည်လာနိုင်တယ်သိလား။နော်သူတို့ကောင်းတရားတွေလက်ခံနိုင်စွာရှိတဲ့ပုံတစနေသွားပြီးတော့လောကကြီးလူတွေကိုယ်ကျင်တရားပြတ်မယ်။ကိုယ်ကျင်တရားပြတ်ဥဒ္ဒတ်သဘာဝတွေဖောက်ပြန်ပြီးတော့အကုန်လုံးဒုက္ခတွေကြောက်ကြရမှာအနေထားတရားရောက်သွားနိုင်တယ်ဗောဒါကလည်းပြောတော့ခုမြောက်တော့12ခုမြောက်အိမ်မက်73ခုမြောက်အိမ်မက်ကဘာလုံးဆိုတော့တပြည့်တော်ဖရာတို့နောက်တဲ့အိမ်မက်တခုမှတ်သေးတယ်ပြောဆိုဖရာဘာလဲဆိုတော့အံ့ဩစရာကောင်းလိုက်တာမြစ်ထဲမှာအိမ်လောက်ရှိတဲ့ကြောက်တုံးကြီးတွေဗျာပေါ်လောမျောနေတာဘာတွေမျောနေလဲ
ဘာတယ်ပြောနေလဲကြောက်တုံးနေတဲ့ဘာလောက်တော့ရှိတယ်နော်အရင်လောက်ကြောင်းလောက်ရှိတယ်ကြောက်တော့ဘာလောက်ရှိရလဲအရင်လောက်ကြောက်တော့ရှိတယ်ကြောက်တုံးကြီးတယ်ရေထဲမှာပေါ်လောပေါ်လောမျောနေတယ်ဗျာအံ့ဩစရာကောင်းလိုက်တာဘာဖြစ်တာလဲတကယ်ဆိုကြောက်တော့အမှန်တော့လေးတယ်မို့လားသူ့တခုနဲ့သာလေးလို့ပါတော့အကြီးကြီးနဲ့တင်ပြထားဆိုရင်ဒါမြုပ်ပါပဲနော်မြုပ်ပါမြုပ်တဲ့မြုပ်ပါဖြစ်ပါလေနဲ့ဘာဖြစ်လို့ဒီဟာတွေကမမြုပ်ခွဲနဲ့ပေါ်လာရတာတော့ဘောနော်တပြီတော့အံ့ဩလိုက်တာမြတ်စွာဘုရားအဲ့ဒါသိစင်ပါတယ်အကြောင်းဘလို့ရှိတယ်လဲဆိုတော့အတော့ကမင်းကြီးကိုမြတ်စွာဘုရားကမင်းကြီးတဲ့ဘာမှဒီတွက်လည်းမစိုးရင်နဲ့နော်ဘာမှဒီတွက်မစိုးရင်ပါနဲ့ဒါတွေကအခုမဖြစ်သေးဘူးနောင်ကြလို့ဆိုရင်တင်မင်းကြီးတို့ငါဖះရတို့လုံမင်းနောင်ကာလဖះရှင်အဆုံးမသာသနာတော်ကြီးဆုတ်ယုတ်ပြည့်စည်သွားတဲ့ခါကြလို့ရှင်ဒါတွေပေါ်လာတယ်ဖះအဆုံးမသာဒီကသူတော်တရားတွေကအများလက်မခံကြတော့တဲ့အနေနဲ့သူတော်တရားတွေပြည့်ရင်းလာတဲ့ခါကြလို့ရှင်ဒါတွေပေါ်လာနိုင်မယ်ဒီလိုဒီအိမ်မက်ရဲ့အကျိုးဆက်တွေဖြစ်လာတယ်ဒီအိမ်မက်ကဘာလို့ဆိုတော့ဒီခုနကလိုပဲတရားဆိုတာအာရမိကရာဇာမင်းတို့လက်ထက်မှာသူတို့တွေကနော်တန်ဃာတွေဂျုံကြီးကူရတဲ့အခါမှာလည်းပဲသူတို့ဘက်ပါတဲ့နိုင်ငံရေးရာပြီးပါသူတို့ဘက်ပါတဲ့တန်ဃာတွေဥသာတန်ဃာထင်တာဟုတ်လားသူတို့ဘက်ပါတဲ့တန်ဃာတွေတန်ဃာမထင်ဘူးလူတွေလည်းဒီတိုင်းပဲနော်ကိုဘက်ပါမှဘုန်းကြီးထင်တာကိုဘက်ပါရင်ဘုန်းကြီးမထင်ဘူးအဲလူတွေကလည်းပဲလူကောင်းကနေလူကောင်းကနေပြီးတော့မကောင်းတဲ့ပုံစံတွေကများတန်ဃာတွေအဲ့နောက်လည်းတန်ဃာတွေလည်းမကောင်းတဲ့ပုံစံတွေကများလာတဲ့အခါကျတော့သူတို့ရဲ့ဇကားတွေဟာတကယ်တော့အနှစ်သာရမရှိဘူးမလားတကယ်သူတို့စကားတွေတင်မြောက်အောင်နော်ဒါရှိရအိမ်ပတ်တယ်ဟုတ်လားဒီအိမ်မက်မှာကျတော့ပြန်ရှိသူတော်ကောင်းတွေအဲ့လိုလူတွေစားတဲ့မှာတချို့တလေရှိတတ်တယ်နော်သူတို့ကမြင်တယ်ဒါတွေကမကောင်းဘူးဒါတွေကအပြစ်တွေဒါတွေကမဟုတ်ဘူးမမှန်ဘူးဆိုတော့သိတယ်သိတဲ့အခါကျတော့အနှစ်သာရရှိတဲ့စကားအကျိုးရှိမဲ့စကားကိုဖြန့်ဖြေပြောဆိုလို့ရှိရင်နားထောင်မဲ့လူမရှိတော့ကြီးစရာလုပ်ပလိုက်နော်ဟာဒီကိုတော့ဘာကောင်းမှသူများလာတရားဟောနေတာတယ်လို့ပြောတာနော်အကျိုးမဲ့ဗျံပရာစကားတွေပြောနေတနေ့ကုန်နေကုန်လုံးကုန်မှမသိဘူးအချိန်ကုန်လုံးကုန်မှမသိဘူးအဲအကျိုးရှိတော့ငါစကားတွေတစ်ခုနှစ်ခုတော့ပြောလိုက်မှာဆိုဝင်ပြီးတော့ပြောလိုက်ရင်ခေါင်းပဲကြိုက်သလိုလိုဟုတ်လားခေါင်းပဲကြိုက်သလိုလိုအလုတ်ပဲရှုပ်သလိုလိုမကြိုက်ဖက်မကြိုက်တချို့ကဆရာတို့တက်ထင်ပြီးတော့မကြိုက်ဖက်မကြိုက်သလိုလိုရှောင်ပြီးတော့ထွက်သွားကြတာအနေထားမျိုးတွေမြင်လားဒါဟာဘာလို့ဆိုလို့ရှိရင်အမှန်တန်လေးနဲ့တဲ့စကားတသလုံးမှတ်သားတဲ့တာရဏိယကထာစကားတော့ဟိုတူတော်ကောင်းနေတဲ့စကားတွေဟာနားလည်းလက်ခံလိုက်နာမဲ့ပုံကိုယ်တွေအလေးထားမဲ့ပုံကိုယ်တွေမရှိတော့တဲ့အတွက်ကြောင့်မို့ပေါ်ဒီပေါ်ပြတ်လောက်ပလိုက်တဲ့အတွက်ကြောင့်မို့လေးနဲ့တော့လည်းပဲရေပေါ်မှာကြောက်တုံးကြီးတွေပေါ်လာတယ်လို့မျိုးတဲ့ပေါ်ပြီးတော့ဘာဖြစ်တာလဲဆိုရင်အတိတ်ပဲမရှိတော့တဲ့ကြောင့်မို့မျောပြီးတော့လူရဲစိတ်နှလုံးထဲမှာနစ်ဝင်ပြီးတော့စွဲပြီးတော့မကြံနဲ့တရားနာတာဆိုအဲ့လိုပေါ့ဒီနေ့ခေတ်ကလောသလားတရားရဲ့အတိတ်ပဲအနှစ်သာရကိုလေးနဲ့နဲ့မမေရအောင်နိုင်ဘယ်နဲ့တွေ့လိုက်နာကျင်သုံးတာလေထားမျိုးမှမရှိပဲနဲ့။အာတရားနာဘာမှမမေ့တော့ဟာတရားဝဲကကောင်းလိုက်တာရီးနေရတာပဲဆိုတာ။မဟုတ်တာမမေ့တာသိလား။တကယ်တရားတော်ရဲ့အနှစ်သာရကိုတော့မမှတ်မေ့ဘူးဖြစ်နေတယ်။နားလည်လား။အေးအဲ့ဒါတွေကဘာလို့လဲတကယ်လေးနဲ့ပြအနှစ်သာရရှိတဲ့ဇကားတွေသူတော်ကောင်းတွေဇကားတွေအဆုံးမတွေအပြောဆိုတွေကအရာမဝင်တော့လူတွေဆင်တယ်ပေါ့နော်။လူတွေဆင်တော့အရာမဝင်။သူတို့ဇကားတွေကိုဘယ်သူမှနားထဲမှာမထားဘူးစိတ်ထဲမှာမထားကြအောင်ဒီဘနာအဝင်ဝနာထွက်ပြောလို့ရှိရင်လေအလေးအနက်ထားပြီးနားထောင်တဲ့လူကမရှိတော့ဒါကဘာလို့ဆိုရင်အနှစ်သာရရှိတဲ့ဇကားတွေကိုအလေးနဲ့မထားဘဲနဲ့ဒါရဟာကြောက်တုံးကြီးတွေရေပေါ်မှာပေါ်လာတယ်လို့မျိုးနော်အတိတ်ပဲမရှိဖြစ်သွားတာပါလားပေါ်ဒီပေါ်ပြက်လောက်ပြစ်လိုက်ကြအဲ့တော့ဒီကောင်ကဘလောက်ပဲဘာတွေပဲပြောပြောသူတို့ဇကားတွေကအရာမရောက်တော့ဘယ်ဇကားတွေကရောက်လာတော့ဆိုတော့အေးအဲ့ဒါအချိုးမကျတဲ့လူတွေရဲ့ဇကားတွေကတော့အရာရောက်လာတယ်။နော်။ပြောရတော့တန်ခါဆင်းဆင်းဖြစ်ဖြစ်လူဆင်းဆင်းဖြစ်ဖြစ်တန်ခါဆင်းဆင်းလည်းပဲတခါတည်း။အိုးတိလာတိခါတမာတိခါပညာတိခါနဲ့ဆက်တဲ့တရားဇကားတွေကနားထောင်မလို့မရှိတော့။ဘာသာတော်အဆုံးမဖျားအဆုံးမနဲ့ဆန့်ကျင်တဲ့ဇကားတွေကြတော့အုံအုံကြွညံစူညံစူညံပြောဆိုနေကြတဲ့အာဘတရား။ဒါတွေကသူတော်ကောင်းတွေရဲ့ဇကားနားထောင်မလို့မရှိတာလေးနဲ့တဲ့ဇကားတွေကဘဇုမအရေးမလို့ကြအဖတ်မလို့ကြတော့တာပဲနော်အဲဒါပါတော့ဆိုတော့ကြောက်တုံးကြီးတွေရေပေါ်ပေါ်သလိုမျိုးအကျိုးမဲ့တဲ့လူမိုက်တွေပြောတဲ့စကားကြပါတယ်သဘောကျလက်ခံပြီးတော့အကျိုးရှိပြီးလေးလက်တဲ့အတိတ်ပဲရှိတဲ့စကားတွေဆိုဘဇုမလက်မခံကြတော့အနေထားတစ်ခုကိုရှောက်လာနိုင်မယ်ဆိုလို့ရင်းကတော့တရားဟောလို့မရတော့တဲ့အနေထားကိုရှောက်လာနိုင်မယ်ဟုတ်လားတရားဟောရင်လည်းမနားထောင်မဲ့လူမရှိတဲ့အနေထားကို
ရောက်လာလိမ့်မယ်အဲ့ဒါကဘာလို့ဆိုလို့ရှိရင်ပြည့်ရုံဒီအိမ်မဲ့ရအတိတ်ပဲနဲ့သဘောသဘာဝပါပဲနော်အင်းနောက်ကြလို့ရှိရင်ဒါတွေကဒီလိုဖြစ်လာလိမ့်မယ်တဲ့နော်အဲ့ဒါတရားဟုတ်လို့မရတော့လူတွေစင်တော့မဟုတ်ဘူးယဟန်သာတဲ့အစည်းအဝေးမှာလည်းပဲအဲ့ဒါဆရာဖြစ်တဲ့ယဟန်နေတိလာတဲ့ပြုစံတဲ့ယဟန်နေစကားဟာတန်ဃာတွေရဲ့အလယ်မှာတပည့်တွေရဲ့အလယ်တန်ဃာတွေရဲ့အလယ်မှာအရာမရောက်တော့ဘူးနားထဲမှာမဝင်တော့နေတဲ့ဩဝါဒတွေဘလောက်ပေးတရားတွေဘလောက်ဟောဟောဟောတဲ့လူရဲ့စကားဟာရှားတာထွက်တာမနားထောင်မလူပါမရှိတော့လိုက်နာဖို့ဆိုရင်ဝေးဘာမှအလင်းနဲ့မထားတော့ဘူးနော်အေးမနက်ဖငါအရသွားတော့ဟေးအဲ့ဒါမျိုးကြတော့စိတ်ဝင်စားတယ်ဘယ်နာချင်းပွဲရှိတယ်လဲဒါမှမဟုတ်စိတ်ဝင်စားတယ်သိလားဟမ်တကယ်ကောင်းမှမပြောမဲ့စကားမျိုးကြတော့နားထောင်မဲ့သူမရှိဘူးအေးအကျိုးမဲ့စကားမူတာဝါဒအလိညာအဖြစ်ဖြစ်နေလို့လာပိဒုနာဝါစာမင်းမင်း तू ကဘလို့ तू ကမင်းဘလို့အဲ့လိုသူများမတက်အောင်ခုံလိုက်ပြတဲ့စကားတွေလို့နောက်ပြတော့ဖရုဒဝါစာကြမ်းတမ်းပြဆဲဆိုတဲ့စကားတွေကြတော့မိုက်ရိုင်းမှထွားကြိုက်နေဆိုတာဟုတ်လားအဲ့ဒါကြတော့အတုမြတ်အတက်တယ်လို့အကုန်လိုက်ပြောတယ်ဂျင်ဂျင်းအောင်သင်ပေးကြတော့ဘုစုမနားမထောင်ကျင်တာနောက်တဲ့နဲစနာတဖတ်ဘလာပါဝါစာဘာမှအနက်တိပဲမရှိတောင်းစင်ရေမရက်ကိုယ့်ယူကာယဖယူခွေရဲ့စကားတွေကိုကြတော့အများသဘောကျလက်ခံလိုက်နာလာကြပြီတော့အတိပဲရှိတဲ့စကားလေးလက်တဲ့စကားတွေကြတော့ဒီဘောမှာကြောင်တုံးကြီးတွေပေါ်လာတယ်လို့ဘယ်သူမှအလေးမထားတော့ဘူးနော်ပေါ်ဒီပေါ်ပြန်လောက်ပြကြတယ်လိုက်နာမယ်လို့မရှိတော့နားထောင်ကြတော့လည်းမရှိကြတော့ဘူးတဲ့အဲ့ကြိုင်သူတော်ကောင်းတရားတွေဟာတဖြည်းဖြည်းနဲ့တိမ်မြုပ်ပြောက်ပြီးဘုရားရှင်ရဲ့အဆုံးမသာသနာတော်ကြီးလည်းကွယ်သွားနိုင်မယ်နော်အေးအဲ့ဒါဒီအိမ်မက်တွေရဲ့အကျိုးဆက်တွေကနောင်ကျဖြစ်နိုင်မယ်မင်းကြီးတင်မင်းကြီးတဲ့ငါဘုရားတို့လက်ထံမှာမဖြစ်ဘူးတင်မင်းကြီးတဲ့ဘာအနေရမှာမရှိပါဘူးလို့ဘုရားကမိန်တာကဲရှေ့ဆက်ဆိုကြအောင်ဘုရားလေးကြောက်ခဲကြီးများဒီဘောတော့ဒီဘောတော့သင်္ချာမြတ်သည်သင်္ချာမြတ်သည်မိုက်သူပြောမှာမိုက်သူပြောမှာသဘောကျသဘောကျလောကဖြစ်လိမ့်မည်လောကဖြစ်လိမ့်မည်ကြောက်ခဲကြီးများကြောက်ခဲကြီးများဒီဘောတော့ဒီဘောတော့သင်္ချာမြတ်သည်သင်္ချာမြတ်သည်မိုက်သူပြောမှာမိုက်သူပြောမှာသဘောကျသဘောကျလောကဖြစ်လိမ့်မည်လောကဖြစ်လိမ့်မည်လူမိုက်တွေပြောမှာသဘောကျပြီသူတော်ကောင်းတွေစကားတွေကတော့ကြောက်ခဲကြီးတွေလို့လေးပြင်မယ်လို့ဘယ်သူမှနားမထောင်တော့ဘူးပေါ်ဒီပေါ်ပြဖြစ်သွားတယ်ကြောက်ဆိုင်ခဲနင်းမြဲတဲ့ဓမ္မတာကြောက်ဆိုင်ခဲနင်းမြဲတဲ့ဓမ္မတာဇေဝမှာလျှက်လာသူဇေဝမှာလျှက်လာသူငွားငွားထင်လာငွားငွားထင်လာနိတိလာပညာမဲ့မြာနိတိလာပညာမဲ့မြာယဟန်ရှင်လူတို့ယဟန်ရှင်လူတို့ဂျေဇုမူထင်ပေါ်ကောင်းတယ်เจ้าอัพเสลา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 นิติลาปัญญาแม่ญาณนิติลาปัญญาแม่ญาณจะให้สินลูโดราญินลูโดเจตสุมูทินบอกองเนเจตสุมูทินบอกองเนเจ้าอัพเสลาเจ้าอัพเสลาเอ๊ะแล้วก็มานิติลาซะติลาไม่ใช่แต่ปกโกดิติลาติขาเนาะมาไล่เพิ่นน่ะแม่เออลูเยลุขึ้นไหลกูรู้สินอ่ะลุกขึ้นยามอดากูไปลุกละขึ้นหละပါလာရှားရှိနေတယ်ကိုတော့အနှစ်သာရရှိပြီသူများဆုံးမတဲ့ဇာကမသိတော့မလုပ်ဖို့ရတားမြစ်တဲ့ဇာကနားထောင်နားမထောင်တော့ဘူးနော်နားတယ်လားအဲ့လိုအချိုးမကျတဲ့လူတွေကိုဇာကကိုလက်ခံလာတာအာနိတိလာပညာမဲ့အစဉ်တုံးတရားကိမဲ့ဒီလားမရှိတဲ့ပုံကိုတရားဇာကဟာတော့ယဟန်ရှင်လူတို့ဂျေဇုမူထင်ပေါ်ကောင်းတယ်တဲ့အဲ့ဒါယဟန်ရှင်လူတို့ရဲ့ပတ်ဝန်းကျင်အတိုင်းဝင်အဲ့ဇာကတွေကထင်ပေါ်လာတယ်အများလက်ခံလာကြအနှစ်သာရရှိတဲ့လင်းတဲ့ဇာကတွေဘယ်သူမှလက်မခံတော့ဘူးအဲ့ကပြပြန်ဆိုခြင်းပါကြောက်ဆိုင်ခဲနင်းမြဲတဲ့ဓမ္မတာကြောက်ဆိုင်ခဲနင်းမြဲတဲ့ဓမ္မတာဇေဘောမှာလျှက်လာသူဇေဘောမှာလျှက်လာသူဝါငွားထင်လာဝါငွားထင်လာနိတိလာပညာမဲ့မြာနိတိလာပညာမဲ့မြာယဟန်ရှင်လူတော်ယဟန်ရှင်လူတော်ဂျေဇုမူထင်ပေါ်ကောင်းတယ်ဂျေဇုမူထင်ပေါ်ကောင်းတယ်ကြောက်ဖြစ်အလားကြောက်ဖြစ်အလားအဲ့တော့ခုဗျာတပြည့်တော့အိမ်မက်ထဲမှာထပ်ပြီးတော့မှတ်တယ်တဲ့ဘာတပြည့်တော့အိမ်မက်မှတ်တယ်ဆိုတော့အိမ်မက်ထဲမှာတဲ့မွေဟောက်မွေငန်းကြီးကိုဖားမာလေးကလိုက်ပြီးတော့ကြိုက်မလီမွေတွေကကြောက်လုံးလို့ဖိုက်ဖားမြင်တာတခါပြေးပြီးတော့ပုံတော့တာပြေးတော့တာမွေကိုဘာလိုက်ပြီးကြိုက်ဖားကလိုက်ကြိုက်တယ်အဲ့ဒါပြောသွားဘယ်လိုလဲကြောင်းမြန်ကြီးကိုထုဆန်းတယ်အိမ်မက်ကထုဆန်းတယ်ဗျာဘယ်လိုပဲလဲမင်းကြီးတို့ဒီအိမ်မက်အိမ်မက်ဒီအိမ်မက်ရဲ့အကျိုးစားဒီလိုခုမဖြစ်ဘူးနောင်တမှဖြစ်နေတယ်တဲ့ဘယ်လိုဖြစ်လာမလို့ဆိုတော့ဖာနောင်ကြတော့လူတွေဟာရာဂစိတ်တွေသိပ်ပြီးတော့
ကြီးမားကြတဲ့အတွက်ကြောင့်နဲ့နော်တိဗ္ဗရာဂဇာတိကတိဗ္ဗရာဂဇာတိကတိဗ္ဗရာဂထပ်တန်ပြင်းပြတဲ့တဏှာရာဂစိတ်တွေရှိတယ်ကိလေသာနှုတ်ရတာကိလေသာရဲ့အလိုလိုက်ကြတဲ့အတွက်ကြောင့်နဲ့နော်နော်တရုဏတရုဏနော်ပရိယာဏအတ္တနောဝတိဝတိတံတိတဲ့ဆိုလဲငါတော့တပြတ်တော့လူလောကမှာပထမအရွယ်မှာပညာရှာဒုတိယအရွယ်မှာဥစ္စာရှာတတိယအရွယ်မှာဘာဝနာတရားထောက်မှအရွယ်မှာသို့သောအသက်ရွယ်ကြီးတဲ့တော်တရားဘာဝနာတော့မကတ်နိုင်ဘူးလားပါးချောင်းမရချောင်းပြောနေတဲ့လူတွေနေခင်မရှိဘူးလားဟောရဟန္တာကရှိရဲ့ဘာလည်းမဆောင်ဘူးကျောင်းရကန်လည်းသဘောမထားနိုင်ဘူးလို့ဆိုမိမကျောင်းလာပြောနေတခါလေးရှိရနော်အသက်ကြီးတဲ့တခါတိုင်းဟိုကဖင်မွေးဖြူနေပြီခေါင်းမွေးရဖြူနေပြီနော်စိတ်တွေကမိမကျောင်းပြောလို့ကောင်းလို့ရှိတယ်ဒါကြိုက်တရားပြောတာဈာဘူးတာပါတော့ဆိုတာရှောက်ကြစရာဇေဘုံတစ်ပုံးနိုင်ရသေးတယ်သူကရသေးတယ်ဆိုတဲ့ကတော့မိမကြီးလိုရသေးတယ်ပြောတာပဲနော်အဲ့ဒါပထမရောမှာပညာစာဒုတိယရောမှာစီဝစီစဉ်ဥစ္စာစီဝစာတတိယရောမှာခါတယ်နောက်ဘဝအတွက်တန်ရာအတွက်ပေါင်ကိုနောက်လူဝနေရာစုနောက်ဘာဝနာကမ္မနာလို့ကိုလောက်ရမယ်အချိန်ဘာသာရေးကိုလောက်ရမယ်အချိန်မှာမလောက်နိုင်ပဲလေဘာလောက်သလိုဆိုတော့ဘာလောက်သလိုဆိုတော့တို့တွေကအဲ့ဒါတို့တွေဘာလောက်တော့ဆိုတော့မိမအကြောင်းပြောရင်မိမပဲရှားနေတာမလားအဲ့တော့မိမရှားတဲ့ခါကျတော့တို့နဲ့အဆင်ပြေတဲ့မိမတွေရတယ်ရှိပါတယ်ရှေ့မှာတို့ရတယ်ပြောခဲ့ပြီသားနော်ပါတယ်လေအေးအဝအိမ်မြောင်ဦးဘာအိမ်မြောင်လဲမဟုတ်ပါဘူးဟင်ဟောတဲလုံးကခြေရင်ထားပုံစားခွင့်ငတ်မင်းလင်းမသိအောင်ပစ္စည်းဆောင်လင်းမြောင်ကျွေးလိုက်ပြီအဲ့ဒီလိုမိမ့်ပါတယ်မလားလောကမှာအဝတ်အစားနေထိုင်မှုသိပံ့ပိုးတဲ့ဖောက်ပြန်ရေးသမားနော်အမျိုးသမီးတွေရှိတယ်သူတို့ကအဲ့လိုအသက်80 80ရွယ်ပတ်ကြားအိုကြီးတွေကိုယူတယ်ပါတော့ယူလို့ဆိုတာလာပါတယ်။သွားမရှိရင်နေပါစေကားရှိရင်ပြီးတာပဲ။အဲ့လိုမလား။သူတို့ကသုံးညဖြုံညစားရင်တော့ဆန်တော့မလား။ဟောဒီလင်ကြီးတွေတော့နောက်လင်ငယ်တရားကောက်ယူလာမလဲ။မသေးခင်လဲယူရှင်ယူနေမှာပဲပြောလို့မရပါဘူးနော်။ချစ်လို့ကြိုက်လို့ပြောမှာမဟုတ်ဘူးနော်တကယ်ကတော့။ချစ်နိုင်ပါမလား။တက်လို့ရွယ်တော့မဟုတ်ဘူးနော်။အဖိုးကြီးနဲ့အသက်20အဆက်ရွယ်အပြိုရဲ့မင်းကလေးလေးနဲ့ဆင်ပြေလား။သိဘူးနော်။အဲ့ဒါပဲသူကနော်။ဖားငယ်မှာကမွေရောင်းတာလိုက်ကြကဲစားသေးကြီးတဲ့။အဲ့ဒါမွေဖောက်တွေကိုဖားကလိုက်ကြစားတယ်လို့မျိုးအဲ့လိုမျိုးအသက်ကြီးကြီးအမျိုးသားကြီးတွေကအဲ့လိုမိမငယ်လေးတွေယူလိုက်တဲ့အခါကျတော့အစတည်းကဒီမိမတွေကအလိုရမတ်လောဘကြီးတဲ့မိမတွေနော်။သုံးညဖြုံညသုံးညစွဲခြင်းပစ္စည်းဥစ္စာရလို့မလက်မကြီးတဲ့ပုံကိုယ်တွေဆိုတော့သူတို့တွေကအိမ်ရောက်ပြီဆိုတော့လည်းအခါကျတော့သူတို့ယောက်ျားဒီအင်ရှင်အမျိုးသားကတင်သည်မပတောင်းတယ်ပေးသည်မကဲဆိုအကုန်လုံးသူတို့ပိုင်ပြီသူတို့ပစ္စည်းဆိုပြီးတော့အကုန်လုံးအပိုင်စီးတော့လာကြောက်ကြလို့ထားရနေစီရတော့ကျွေးတာစပြောတာလောက်ဒါလည်းအော်လို့အော်ဆဲလို့ဆဲမန်းလို့မန်းငေါ့လို့ငေါ့အမှန်ဆိုလို့ချင်းဒီယောက်ျားကအိမ်မော်ခေါ်တင်တာလို့နော်စောင့်ရှောက်တာလို့ဇနီးအဖြစ်ပေါင်းတဲ့လက်ခံတယ်လို့ तू ဒီပစ္စည်းတွေပိုင်ဆိုင်ခွင့်ရတာမလား तू မိဘပေးတာဟုတ်လားအမှန်ဆိုတော့ကိုယ်ကျေးဇူးရှင်ပဲဟုတ်မဟုတ်နော်ဒီလိုမျိုးမလောက်တယ်မူတကယ်တော့သို့တော့ခက်ကာလာကဘျောင်းပြဖြစ်သွားပြီတော့ကြောက်ကြတယ်ကလည်းပဲရာဂစိတ်တွေအာဇီတတွေအဲ့တော့မိမငယ်လေးတွေကိုယ်နဲ့မသိတော့ပဲနဲ့ယူတယ်ယူလိုက်တဲ့အခါကျတော့အဲ့မိန်းကလေးတွေအဲ့မိမငယ်လေးတွေရဲ့အနိုင်နာကိုခံရတယ်တဲ့နော်အိမ်တော်တစ်ခုမှအဲ့ဒါပဲနော်မိန်းမကယောက်ျားကိုနိုင်ကြက်တည်မရှိဘူးအဲ့ဘာမှမတော့အိမ်ရဲ့စားဝတ်နေရေးကိုစင်စင်ပြင်ပန်းမှရှားဖွေလောက်ကကျွေးမှုတွေနဲ့ကျေးဇူးရှင်ကိုပြီးတော့လောကမှာနတ်တွေရှိတယ်နော်ထင်ရှားတဲ့နတ်တွေပါဆိုတော့မိဘကိုဝိတ္တုဒိနတ်ခေါ်တယ်ဝိတ္တုဒိနတ်နော်ခင်မုန်းတဲ့ကိုတော့ပါအိမ်ဥနဲ့အိမ်ဥမှာထားပြီးပူဇော်ထားတဲ့ပုဂ္ဂိုလ်ကလည်းနတ်နားရတာယေရှုရှိတဲ့ပုဂ္ဂိုလ်အဲတကယ်ရှိတဲ့နတ်ကြတာပူဇော်မဲ့လူကမရှိဘူးနော်မရှိတဲ့နတ်ကြတာဘာငါပြောပွဲအုံဝင်တော့ပူဇော်နေတယ်ဆိုတော့ပြောင်းပြန်တော့အဲလောကမှာအဲ့ဒီလိုတဲ့နော်ဒီအိမ်ဥနဲ့လို့ခေါ်တဲ့ယေရှုရှိတဲ့ဒီယောက်ျားကြီးတွေကမိမငယ်လေးတွေကမောက်မောက်မားမားနဲ့ဆဲဟုတ်ဆိုးကြီးဆဲရင်းမှန်းကြီးပြောကြီးနဲ့ဒါဟာဖားငယ်မာလေးတွေကမွေဟောက်ကြီးကိုလိုက်ပြီးတော့ကိုက်စားရတဲ့သဘောတူနေတယ်ပြောင်းပြန်ရင်ဖြစ်နေတယ်နော်ပစ္စည်းဥစ္စာရှိပြီးတော့အသက်ရွယ်ကြီးရင်းနဲ့ယောက်ျားကြီးတွေကမိမငယ်လေးတွေရပြောတာဆိုတာမယငယ်လေးတွေရပြောတာဆိုတော့နိုင်တာကိုခံနေရတဲ့အနေထားတွေနောက်ကျရင်ဖြစ်လာနိုင်မယ်မကောင်းပါဘူးနော်ယောက်ျားမိမယောက်ျားကိုနိုင်တာလေအိမ်တော်တစ်ခုမှစက်သေးမရှိဘူးဟုတ်လားအိမ်တော်ဦးစီးအကြီးကဲမို့လားနော်ဦးစီးကောင်းသာလောက်ဝင်ပုဂ္ဂိုလ်နောက်တစ်ခုကယောက်ျားကမိမကိုနိုင်တာလည်းမကောင်းဘူးကြောက်ကြမိမအောင်နဲ့လည်းကျင်းဝက်စားစင်မျက်နှိုးချင်းငါရင်လင်ကျင်းရဆိုပြီးတော့လင်ကျင်းကို၅ပါးခေါ်တော့ရှိတယ်မလားအေးကိုကအဝက်စားစင်ပြရမယ်မျက်နှိုးကျင်နာရမယ်လို့ဖျောက်ထားတယ်အကျင်နာတရားကင်းမရဘူးတဲ့နားတယ်လား
ကိုချစ်လို့ယူထားတာပဲလေနော်ချစ်လို့ချစ်သည်ဖြစ်စေမချစ်သည်ဖြစ်စေဒါကိုယူထားလက်ထပ်ပေါင်းသင်းပြီဆိုမှတော့နှိမ့်ဆက်နေကြမလို့ပါဘူးဘာလို့နှိမ့်ဆက်ရမှာလဲကိုနဲ့သဘောထားမတူရင်နောက်ခွဲ့လိုက်ပေါ့ကိုဘကလင်းဝတရားကြည်ပေါ်မှာလည်းနဲ့သူဘကဖောက်ပြန်လို့ပြန်ဟိုအင်းဝခဲ့စစ်သူကြီးလို့ပဲလားတန်ရတန်ရပဲပေါ့ဟုတ်တယ်မလားသဘောကနော်သူကိုနဲ့မတန်းလို့မထိုက်လို့ပဲနမက်ရမှာပဲလေအဲ့ဒါယောက်ျားကနိုင်ရင်လည်းပဲအဲ့ရင်ကစိတ်မချမ်းသာရဘာလို့လဲမိမလည်းတငိုတီးနဲ့ဆစ်ဆင်းရကလေးတွေလည်းဆစ်ဆင်းရကလေးစရာများရအမေနဲ့နှိမ့်ဆက်မှုရှိတာလေနော်အဖေစရာပြတ်ထားပြီးလောက်လို့နေတာတော့သိမနှိမ့်ဆက်ဘူးအမေနဲ့ပူရှင်နေတာအမေကငိုနေစိတ်ဆင်းရနေကလေးတွေကပဲပျော်နိုင်လိမ့်မယ်ပျော်ပါမလားပျော်တော့စိတ်တရားရရကုန်အဲ့ကြတော့ယောက်ျားကနိုင်ရင်လည်းပဲအဲ့ဒီအင်ကစိတ်ချမ်းသာစရာပျော်စရာမရှိရောမိမကနိုင်ရင်လည်းကြက်တည်းမရှိဘူးအရရကကြားလို့မှမကောင်းအဓိကကတော့တိုင်းနိုင်မပြည့်ပြည့်လေးလုံးမပူကောင်းဘူးနော်နားတယ်လားပဲအမမကောင်းဘယ်သူကနိုင်တာမှမကောင်းကဲဆိုကြည့်မယ်ဆက်လက်ကြောက်ရမယ်ဖာငယ်မကဖာငယ်မကမွေဟောက်ထားမွေဟောက်ထားလိုက်ကြကြိုက်စားသည်လိုက်ကြကြိုက်စားသည်ကညာပြူမောင်းကညာပြူမောင်းလင်းအိုပေါင်းလင်းအိုပေါင်းငါအော်နိုင်လိမ့်မည်ငါအော်နိုင်လိမ့်မည်ဆိုကြောင်ဖာငယ်မကဖာငယ်မကမွေဟောက်ထားလိုက်ကြကြိုက်စားသည်ကညာပြုံးမောလင်းဟောငေါ့ောနိုင်လိမ့်မည်ဆုံးဖာငယ်မကမွေဟောက်ထားလိုက်ကြပိုင်စားသည်ကညာပြုံးမောလင်းဟောငေါ့ောနိုင်လိမ့်မည်ကိုတဆုပ်ကဲနေပင်ဆုပ်ဆွေဖာသူငယ်မွေကြီးကိုကြိုက်ခါဝါလို့စားခဲ့ပြန်နဲ့စားခဲ့ပြန်နဲ့မိမငယ်ဆိုးကြညဉ့်ညံမိမငယ်ဆိုးကြညဉ့်ညံမူမျိုးကိုသူစီရင်လို့မူမျိုးကိုသူစီရင်လို့ကိုလင်းကိုအနိုင်ကျင်နဲ့ကိုလင်းကိုအနိုင်ကျင်နဲ့ဘေးသင့်မခံဘေးသင့်မခံကိုတဆုပ်ကဲနဲ့ကိုတဆုပ်ကဲနဲ့ပင်ဆုပ်ဆွေဖာသူငယ်ပင်ဆုပ်ဆွေဖာသူငယ်မွေကြီးကိုကြိုက်ခါဝါလို့မွေကြီးကိုကြိုက်ခါဝါလို့စားခဲ့ပြန်တယ်စားခဲ့ပြန်တယ်မိမငယ်ဆိုးကြညဉ့်ညံမိမငယ်ဆိုးကြညဉ့်ညံမူမျိုးကိုသူစီရင်လို့မူမျိုးကိုသူစီရင်လို့ကိုလင်းကိုကိုအနိုင်ကျင်တယ်ကိုလင်းကိုကိုအနိုင်ကျင်တယ်ဘေးသင့်မခံဘေးသင့်မခံဆိုကြည့်ပါဦးကိုယ်တဆုပ်ကဲနဲ့ပင်ဆုပ်ဆွေဖာသူငယ်မွေကြီးကိုကြိုက်ခါဝါလို့စားခဲ့ရတယ်။မိမငယ်ဆိုးကြညဉ့်ညံမူမျိုးကိုသူစီရလို့ကိုယ်လင်းကိုကိုယ်နိုင်ခြင်းနဲ့ဘေးသင့်မခံ။ဒါလည်းမကောင်းဘူးနော်။အိမ်တော်ကြီးတစ်ခုမှာယောက်ျားကနိုင်ရင်ဘာဖြစ်တာလို့ဆိုရင်တာယာမှုပျော်ရွှင်မှုတွေစိတ်တော်မီတော့ကိုယ်ဆင်းရဲစိတ်ဆင်းရဲဖြစ်ရတတ်တယ်။မိမကနိုင်ရင်ဂျေဇူးရှိတဲ့လင်ယောက်ျားကိုမပူဇော်တဲ့အတွက်ကြောင့်မလို့ကြက်သေးကင်းမဲ့တဲ့အဲ့ဒီအိမ်ဟာနားတယ်လားဘယ်ဟာမှမကောင်းဘူးကောင်းတာတော့လက်တကယ်ချတာလည်းဆိုကြည့်ကြအောင်ဆိုချီနီဘူတောင်ချီနီဘူတောင်ရင်းနေအောင်ရင်းနေအောင်ဘောကြောင့်မြတ်မတ်သည်ဘောကြောင့်မြတ်မတ်သည်ပညာရှိမြတ်ပညာရှိမြတ်မကျော်ကြမကျော်ကြရှောင်ရှားမြုပ်ွယ်မြေရှောင်ရှားမြုပ်ွယ်မြေကြောက်ခဲကြီးမြတ်ကြောက်ရေဘောသွားထင်ရှားမြင်မှတ်သည်ထင်ရှားမြင်မှတ်သည်မိုက်သူပြောမှာမိုက်သူပြောမှာသဘောကြသဘောကြလောကဖြစ်လိမ့်မည်လောကဖြစ်လိမ့်မည်ဖာငယ်မကဖာငယ်မကမွေဟောက်ထားမွေဟောက်ထားလိုက်ကြကြိုက်စားသည်လိုက်ကြကြိုက်စားသည်ကညာပြုံမောကညာပြုံမောလင်းအိုပေါင်းငါအော်နိုင်လိမ့်မည်ဘူတော်ကွယ်ပေါ်မြဲဓမ္မတံဘူတော်ကွယ်ပေါ်မြဲဓမ္မတံခြေပြင်းမမတိပဲခြေပြင်းမမတိပဲထဲနှစ်တည်သာထဲနှစ်တည်သာဒီလောဘပညာရှိမြာဒီလောဘပညာရှိမြာရဟန်းရှင်လူတော်ရဟန်းရှင်လူတော်ယေရှုမူကုန်သိမ့်မြုပ်တယ်ယေရှုမူကုန်သိမ့်မြုပ်တယ်ကျိုးယုတ်အနာကျိုးယုတ်အနာကြောက်ဆိုင်ခဲ့နိမြဲတဲ့ဓမ္မတာကြောက်ဆိုင်ခဲ့နိမြဲတဲ့ဓမ္မတာဒီဘောမှာလျှက်လာတော့ဒီဘောမှာလျှက်လာတော့ဝါးဝါးထင်လာဝါးဝါး
လီဒီလာပညာမဲမြာလီဒီလာပညာမဲမြာရာရှင်လူတော်ရာရှင်လူတော်ကျေးဇူးမူထင်ပေါ်ကောင်းနေကျေးဇူးမူထင်ပေါ်ကောင်းနေကြောင်းဖြစ်အလောင်းကြောင်းဖြစ်အလောင်းကိုတဆုပ်ကဲနေကိုတဆုပ်ကဲနေဘိဆုပ်ဆွေဖားသူငယ်ဘိဆုပ်ဆွေဖားသူငယ်ဝေကြီးကိုကြိုက်ခါဝါလို့ဝေကြီးကိုကြိုက်ခါဝါလို့စားခဲ့ပြန်လေမိမငယ်ဆိုးကြဲညဉ့်ညံမိမငယ်ဆိုးကြဲညဉ့်ညံသူမျိုးကိုသူစည်းရင်လုံးသူမျိုးကိုသူစည်းရင်လုံးကိုလင်ကိုကိုအနိုင်ကျင်လေကိုလင်ကိုကိုအနိုင်ကျင်လေဘေးတဲ့မခံဘေးတဲ့